ပါလီစပွားဒီကနေ့ဩဂတ်လ2ရက်နေ့နရီစီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့မိုးအစမ်းမပြတ်ရော်သွန်းနေလို့မြောက်ဦးမင်းပြားနဲ့ကြောက်တော်မြို့နေတွေကကြေးရွာတွေဟာရင်းနှီးမြုပ်နေရဲဆိုတဲ့သတင်းမောင်တော်မှာအာစာအဖွဲ့ကတနက်နဲ့ပြစ်ခတ်တဲ့အတွက်9ယောက်သေဆုံးပြီး2ယောက်ထိခိုက်ဒဏ်ရာရရှိသွားတဲ့သတင်းရခိုင်ကရေလုံငန်းတွေလုတ်ကိုက်နေသူတွေကိုစစ်ကောင်စီကငါဖန်ခွင့်မပေးလို့ဒီလုပ်ငန်းလုတ်ကိုက်နေသူတွေစောင်းဝတ်နေရအခက်ခဲနဲ့ကြုံတွေ့နေကြရတဲ့ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မိုးသည်ထန်စွာအဆက်မပြတ်ရော်သွန်းနေလို့မြေကြီးတွေမြင့်တက်လာနေတဲ့အတွက်ရခိုင်ပြည်နယ်အခြေကမြောက်ဦးမင်းပြားနဲ့ကြောက်တော်မြို့နယ်တွေကကြေးရွာတွေဟာရင်းနှီးမြုပ်နေတယ်လို့သိရပါတယ်။မြောက်ဦးမင်းပြားမြို့နယ်တွေမှာဆိုရင်လေးမျိုးမြေကြီးမြင့်တက်လာနေတဲ့အတွက်ရင်အနီးနားမှာရှိတဲ့ကြေးရွာတွေရေဝင်းရောက်ကအိမ်တွေဟာရင်းနှီးမြုပ်နေတာဖြစ်တယ်လို့ဆိုပါတယ်။ရင်းနှီးမြုပ်နေတဲ့ကြေးရွာတွေအထင်းမှာမြောက်ဦးမြို့နယ်ကပိုးဖြူကျွန်း၊စင်ပေါ်ကညောင်ပင်လ၊ဂုံကျွန်းကြေးရွာတို့ပါဝင်ပြီးမင်းမြောင်မြို့နယ်မှာဆိုလို့ရှိရင်လည်းပန်းမြောင်၊ခွတ်စုံ၊ဝဲရကန်စိတ်၊ရွှေကျန်၊ပြင်းရောင်စတဲ့ကြေးရွာတွေပါဝင်နေလို့ပန်းမြောင်ကြေးရွာဒေသခံတယောက်ကနရင်းစရာသတင်းဌာနကိုပြောပါရစေ။နှစ်ပတ်ကျော်လောက်အဆက်မပြတ်မိုးရွာသွန်းနေတာကြောင့်ညင်းနေတဲ့ကြေးရွာတွေရင်းနှီးမြုပ်နေရကမြေကြီးတွေအိမ်တွေဝင်ရောက်လာနေတာဖြစ်တယ်လို့သူကဆက်ပြောပါရယ်ဒီလိုမိုးအဆက်မပြတ်ရွာသွန်းနေရင်လေးမျိုးမြေကြီးဟာအခုထက်ပိုပြီးတိုးလာနိုင်တာကြောင့်ရေပိုပြီးနစ်လာမှာကိုစိုးရိမ်နေရတယ်လို့လည်းသူကဆက်ပြောပါရယ်အလားတူပဲကြောက်တော်မြို့နယ်မှာလည်းမိုးသည်ထန်စွာရွာသွန်းနေမှုတွေကြောင့်ကလဒန်မြေကြီးမြင့်တက်လာကရိုးရှောင်းဒေသကကန်ဆောက်ပန်ဖေးရှောင်းဖောင်းတူခွတ်စုံနဲ့အုတ်တောင်းပြင်စားတဲ့ကြေးရွာတွေမှာရင်းနှီးမြုပ်နေရလို့သိရပါရယ်ဒါအပြင်ကြောက်တော်နဲ့မြောက်ဦးအကြကကြေးရွာတွေအများပြားနဲ့စပါးခင်းတွေဟာလည်းရင်းနှီးမြုပ်နေတယ်လို့သိရပါဗျ။ရခိုင်မှာပြီးခဲ့တဲ့ဇူလိုင်လတတိယဘက်ကစတင်ကမိုးရေသေးထန်စွာအဆက်မပြတ်ရော်သွန်းနေလို့တောင်ကုတ်တန်တွေမြို့တွေမှာဆိုရင်လည်းရေတွေနှင်းမြုပ်ခဲ့ပါသေးတယ်။မောင်တော်မြို့နယ်မြောက်ပိုင်းမှာအာစာလက်နက်ကိုင်အဖွဲ့ကတနက်နဲ့ပြစ်ခတ်တဲ့အတွက်ကျောင်းဆရာမတစ်ယောက်နဲ့အမျိုးသား၄ယောက်သေဆုံးပြီးတော့၂ယောက်ထိခိုက်ဒဏ်ရာရရှိသွားခဲ့ပါဗျ။သေးဆုံးသူတွေကတော့ဘူးတိရောင်မျိုးအမတ်လေးရက်ကွက်ကကျောင်းဆရာမလင်မယား၂ယောက်အပါအဝင်လူ၅ယောက်သေဆုံးသွားရတာဖြစ်ပါတယ်ဇူလိုင်လ31ရက်နေ့ညနေ4နာရီလောက်မှာဘူးတိရောင်မျိုးကနေမောင်တော်မျိုးနဲ့မြောက်ပိုင်းချင်းချောင်းကိုသွားတဲ့ကားတစ်စီးကိုအခုလိုပြစ်ခတ်တိုက်ခိုက်လို့ထိခိုက်သေဆုံးမှုတွေရှိခဲ့ရတာပါမောင်တော်မျိုးနဲ့ရွှေတောင်ရွာနဲ့ကြီးကန်းပြင်တောင်ရွာအကြား၃မိုင်ကြီးကန်းပြင်ကားလမ်းပေါ်မှာအာစာအဖွဲ့ကတနက်နဲ့အသင့်ဆောင်ဆိုင်ပြီးပြစ်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ကုန်သေးကားတစ်စီးကိုကြီးကန်းပြင်တောင်ရွာအနီးမှာအာဖာကတနက်နဲ့ပြစ်သက်လိုက်တာဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်။အဲ့ဒီတပ်ဖြတ်မှုကိုအရခတ်တော်အေအေရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဥခိုင်သူခါကလည်းနရီစရာသတင်းဌာနကိုအတည်ပြုထားပါတယ်။တိုက်ခိုက်ခံရသူ9ယောက်ဟာဘူးတိရောင်မျိုးအမတ်လေးရက်ကွက်ကဘူးတိရောင်မျိုးနဲ့ကန်းကွန်မြိုင်ကြီးရွာမှာစစ်ပီးရှောင်နေကြတဲ့သူတွေဖြစ်ကြပါတယ်။ရခိုင်မှာပင်လယ်ပြင်ငါဖမ်းလုပ်ငန်းတွေကိုစစ်ကောင်စီကပိတ်ပင်ထားတဲ့အတွက်ရေလုံငန်းလုတ်ကင်နေသူတွေနဲ့ရေလုံသားတွေဟာအလုလက်မဲ့တွေဖြစ်နေကြရပြီးစားဝတ်နေရတဲ့အခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ရခိုင်ကကံယိုတန်းဒေသနေပြည်သူတွေအများစုဟာရေလုံငန်းလုတ်ကင်ပြီးတော့အသက်မွေးဝမ်းကြောင်းပြုနေကြရပေမဲ့လည်းကြကြောပြန်တိုက်ပွဲတွေပြန်လည်ဖြစ်ပွားလာခဲ့တဲ့2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကစတင်ပြီးတော့ရေလုံငန်းလုတ်ကင်သူတွေကိုပင်လယ်ပြင်ထွက်ပြီးတော့ငါဖမ်းခြင်းကိုစစ်ကောင်စီကကန့်သတ်ပိတ်ပင်ထားခဲ့ပါတယ်။အလောက်ကင်လောက်ကင်လို့မကြတော့တဲ့ငါးဖန်းလုံငန်းလောက်ကင်သူတွေအကုန်လုံးဟာအစီမပြေဖြစ်နေကြရတာဖြစ်တယ်လို့ကွာမျိုးနေကငါးဖန်းလုံငန်းလောက်ကင်သူတယောက်ကပြောပါတယ်။စာဝန်ကြီးရဲ့အလွန်တရာကြက်တဲလာလို့ပင်လယ်ပြင်ကိုငါးဖန်းထွက်မယ်ဆိုရင်လေပင်လယ်ပြင်မှာရင်နာထားတဲ့စစ်တပ်နေပြည်တွေကနေငါးဖန်းဆက်လေတွေကိုတနက်နဲ့လှမ်းပစ်ခတ်တာမျိုးတွေရှိတယ်လို့ဆိုပါတယ်။ရေလုံသားတွေဟာရေလုံငန်းကိုလောက်ကင်ခွဲမကြတော့တဲ့အတွက်တခြားလုပ်ငန်းတွေလောက်ကင်ကအမျိုးမျိုးရုံးကန်နေကြရတယ်လို့ဆိုပါတယ်။ဒါအပြင်ကုန်ပစ္စည်းတွေကလည်းဈေးနှုန်းတွေအဆမတန်မြင့်တက်နေပြီးအလောက်ကန်ခွင်လန်းတွေလည်းအမတန်ရှားပါနေတယ်လို့ကြောက်ဖြူမျိုးတွေကရေလုံငန်းလုပ်ကန်သူတယောက်ကပြောပါတယ်။အခုလိုပင်လေပြင်အတွင်းငါးတွေရှားဖွေခွင့်မရရှိကြတာကြောင့်ဒေသရင်းစားသုံးဖို့ဟာလည်းငါးတွေရှားပါမှုနဲ့ကြုံတွေ့နေကြရပြီးငါးဈေးနှုန်းတွေဟာလည်းအဆမတန်မြင့်တက်နေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်ကုန်မှာ73စီဝေးပြက်လက်နေလို့စီဆိုင်တွင်မှာစီထိတ်မဲ့ကားတွေဟာကားတန်းရှည်ကြီးဆောင်ဆိုင်နေရတဲ့အပြင်စ
ဈေးနှုန်းတွေဟာလည်းမြင့်တက်နေတယ်လို့ရန်ကုန်ကကားမောင်းနေသူတွေစီကနေပြရပါတယ်မြန်မာနိုင်ငံတော်ဝန်လုံးမှာစက်တုံးစီတွေပြက်လက်နေပြီးစီးဈေးနှုန်းတွေဟာတလီတာကိုအနည်းဆုံးငွေကျပ်200နီးပါးမြင့်တက်သွားတယ်လို့ဆိုပါတယ်ရန်ကုန်မှာနိုင်ဂျီယာတလီတာကိုငွေကျပ်2600ရာ30ကျပ်ရှိရာကနေ2900ရာ80ကျပ်အထိမြင့်တက်လာတယ်လို့သိရပါတယ်ဒါ့အပြင် 95 ppm တလီတာကို2300ရာ65ကျပ်ရှိရာကနေ2450ကျပ်အထိမြင့်တက်သွားတယ်လို့လည်းဝေသူတွေစီကနေသိရပါတယ်ဒီဈေးနှုန်းတွေဟာဇူလိုင်လ32ရက်နေ့နဲ့ဩဂတ်စ်လ2ရက်နေ့မနက်ပိုင်းအထိဖြစ်ပေါ်နေတဲ့ဈေးနှုန်းတွေဖြစ်ပြီးနောက်ရက်တွေမှာလည်းဈေးထက်တက်နိုင်တယ်လို့လေလာသုံးသက်သူတွေကဆိုပါတယ်မနက်6:00နာရီထိုးတဲ့အထိစီးရောက်ရှာမပေးနိုင်သေးတာကြောင့်ကားတန်းရှည်ကြီးဖြစ်နေပြီး စီကိုလူဝင်နေရတယ်လို့ဖြစ်နေတယ်လို့တက္ကစီရင်းမောင်းတွေကပြောဆိုကြပါတယ်။နေပြည်တော်မန္တလေးအပအဝင်တခြားမြို့ကြီးတွေမှာလည်းမနက်9:00ဝန်းကျင်ကစတင်ပြီး73စီရရှိဖို့အရေးဆိုင်တိုင်းလိုလိုမှာကားတန်းရှည်ကြီးတွေစောင့်ဆိုင်းနေတာကိုတွေ့မြင်ရတယ်လို့ဒေသခံတွေကပြောကြပါတယ်။ရန်ကုန်မန္တလေးနဲ့ပြည်မကမြို့ကြီးတွေမှာ73စီတလီတာကိုကြက်3000ဝန်းကျင်အထိမြင့်တက်နေပေမဲ့ရခိုင်အပအဝင်တိုင်းရင်းသားတွေသား
ရှားမှာအကျဉ်းချခံထားရတဲ့အကျဉ်းသားဆက်လျှောက်ရောင်းနဲ့အနောက်နိုင်ငံတွေမှာအကျဉ်းချခံထားရတဲ့အကျဉ်းသားရှေ့ရောက်သူကိုလေးလေးလေးလို့အမေရိကန်နိုင်ငံကမနေ့ကအတည်ပြုအသိပေးလိုက်ပါတယ်။အခုလိုလွန်မြောက်လာဖို့ရုရှားနဲ့သဘောတူညီချက်ရရှိရာဟာအတိုင်းထက်အလွန်တသမန်ရေးဆောင်ရွက်ချက်ဖြစ်တယ်လို့လည်းသမ္မတဂျိုးဘိုင်ဒန်ကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တယ်လို့နိုင်ငံတကာသတင်းမျို
ြင်မှိုင်းဝင်ပြီးဖက်စီထားတဲ့ဂျာမန်၅ယောက်လည်းပါဝင်နေလို့သိရပါတယ်။အပြန်အလှန်အနေနဲ့အမေရိကန်၊ဂျာမနီ၊ပိုလန်၊နော်ဝေးနဲ့ဆလိုဗီးနီးယားနိုင်ငံတွေမှာအကျဉ်းချခံထားရတဲ့ရုရှား၈ယောက်ကိုလည်းလွှတ်ပေးလိုက်တာပါ။ဒီသဘောတူညီချက်ဟာမကျွလွန်မဲ့အကျဉ်းချခံနေရသူတွေလွတ်မြောက်ဖို့အတွက်မဟာမိတ်တိုင်းပြည်တွေကအထူးတကားလှုံ့ဆော်ကြတာပထမဆုံးအကျဉ်းဖြစ်တယ်လို့လည်းအမေရိကန်အမျိုးသားလုံခြုံရေးအကြံပေးဂျိတ်ဆူဗန်ကသတင်းစာရှင်းလင်းပွဲမှာမနေ့ကပြောကြားခဲ့တာဖြစ်ပါလိမ့်ရှင်။နာမည်စရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်ပါလဲထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရေစရာကထုတ်လင်းတဲ့သတင်းတွေကို www.narasia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရေစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးဇူးမှရှင်လန်းကြပါစေရှင်။